တက်ဘလန်ရှိဘူးအဲ့မင်းတကာကျော်တို့အဒီပြည်သူလူထုနဲ့အယက်သားနဲ့အဲရောပြီးမှနေရဲ့ဟာဒီတို့တိလိရဲ့နဲ့တင်းဒီကားပေါ့နော်အစီအစီရှိရှိနဲ့အဲ့မှာဘုမဘုံချက်တက်ခါတာဒါကတော့အဲလို့မဆာနေခဲ့တော့ဖြစ်သွားတယ်နောက်တစ်ခုကတော့အဲသိကြသူလည်းနောက်တယ်လို့ကျွန်တော်ကဆွဆွတို့ပါတယ်အဲဟုတ်ကဲ့ကျွန်တော်တို့မနေ့ကအဲ7နာရီမိနစ်50ကျော်ပေါ့နော်ပြောမယ်ဆိုလို့ရှင်9နာရီဝင်တင်တော့ချိန်ညာကျွန်တော်တို့အတ္တမဟာ9နေနေမှာဖြစ်ပါတယ်အဲဒီစီကွန်ဖီဂါကနဲ့အဲ jet fighter နဲ့ဘူဂျေဒနာတိုက်ခိုက်လို့ကျွန်တော်တို့အဲခိုက်ကြတည်ဆင်းတာလည်းရှိပါတယ်အဲ့ဒါအနေထားဖြစ်ပါတယ်အဲ့ဒါမဲ့အဲဒီဒီတူလီဝါလေးပေါ့နော်အဲဘလောက်အရေးအတွက်အဲကြာဆုံးသွားတယ်တည်ဆုံးသွားတယ်ခိုက်တယ်ဆိုတာတဲ့ဒီအရေးအတွက်ဒီကတော့ကျွန်တော်ပြချတည်ပြောပေးလို့တော့မရဘူးခင်ဗျာအဲကျွန်တော်တို့အဲဒီလိုလိုတို့နဲ့ရက်ဖက်နဲ့ရက်သားတို့နဲ့တူတူနေတဲ့ချင်းနေတဲ့နေရာဖြစ်တာလည်းတို့အဲ့ဒီပြတာဖြစ်ပါလေပြည်ရဲ့နဲ့တိုက်တာတော့တကယ်လုံချမ်းနဲ့ကစားဖြစ်ပါလေနော်ရန်သူချင်းချင်းပေါ့နော်တိုက်ခိုက်နေနေရလဲမဟုတ်ဘူးအဲစူးစမ်းကြည့်ရလဲမရှိဘူးအဲဒီညတကောင်ရန်တို့ပြောလို့ရတာပေါ့နော်အဲ့အချိန်မှာလာတိုက်တယ်ဆိုတာတော့သူတို့လည်းလုံချမ်းနဲ့ကစားဖြစ်ပါလေဟုတ်ကဲ့ကျွန်တော်လည်းပဲအစ်ကျော်လို့ပါလေတချို့အဲတရင်းခဏတွေတချို့စူးစမ်းနေပြရင်ရဲရတော့60လို့90လို့ပုံစံလိုရေးရတာရှိပါတယ်ဒါနဲ့ဘယ်သူမှအဲဒီနေရာမှာဒီတိတိဒီနေရာမှာလာပြီးမှရေးတယ်မှာဆွေးနွေးပြီးမှရေးတာတော့မဖြစ်နိုင်တော့ဘူးကိုလိုလို့ဆရာတော့ခမန်းနဲ့ဒီတစ်ဆင့်တကားတစ်ဆင့်နားလည်းရလာတဲ့ဒီနောက်ပဲရှိပါတယ်အခုကျွန်တော်လည်းပဲအဲအဲ့ဒါတာဝန်ရှိတဲ့ဒီလူကြီးတွေပုဂ္ဂိုလ်တွေကလည်းဒီသင်ပြုစုပြီးမှပေးတဲ့အရေးတကြီးရတော့ကျွန်တော်လည်းမရခဲ့ဘူးပေါ့နော်အဲဒီဖြစ်နေတုန်းဖြစ်ပါတယ်အကြောင်းကျွန်တော်လည်းအရာကတော့ဒီကြည့်ကြည့်လို့မရဘူးဖြစ်နေတယ်တိုက်ပွဲတရားတော့မရှိဘူးခင်ဗျာမြေပြင်ကနဲ့တို့တို့တစ်စင်တာလည်းမရှိဘူးဒါပေမဲ့တခုရှိတာကတော့အခက်ခဲတဲ့မှာတော့အခုတော့တော့တော်လည်းတို့ကတော့ညပိုင်းမှာလည်းညွှန်သွေးမှာလာပြီးမှဒီဖြစ်သေးတာဒီဒီပတ်ပြီးမှသိသေးတာဒီတော့အဲ့ဒါသတင်းများတော့ကျွန်တော်ကြားပါတယ်နော်မနေ့ကတော့ခုနဒီဟိုဘောကျွန်တော်တို့ KO အထင်းအမှတ်ပေါ့နော် KO နိပန်လေအချို့နဲ့ဖြစ်ပါပဲဒါတော့ဒီကျွန်တော်တို့ကချင်းဒီဆိုတော့ဒီပေါ့ဒီဒါပညာရှင်တွေပြည်သူလေးထုတ်ဒီနဲ့ကျွန်တော်တို့ကတော့အချို့နဲ့ညဖြစ်ပါတယ်ဟုတ်ကဲ့ဒီနမျိုးသားပြရတော့ခရစ်ကျေတော့ကျွန်တော်တို့ကတော့ဒီစိတ်ကတော့မတူဘူးပေါ့နော်ဒါပေမဲ့ဒီစစ်တုံးပေါ့ကျက်ပိုက်တာဖြစ်တယ်ဆိုတာကတော့ဟောတကဒီပြဖို့ချက်ရကျွန်တော်တို့တည်ရပါတယ်ဒီကျက်ပိုက်တာလေးလာတိုင်းတူပါတယ်အဲ့ဒါဒီကျေတော့မတူဘူးဒါပေမဲ့ဘာလို့လဲဆိုကျွန်တော်တို့တိုင်ရရတဲ့လူဒီကတော့ကျွန်တော်တို့အကူတပေးရမှာပေါ့နော်အဲနောက်ဒီကြောက်ဆုံးသွားတဲ့ရေဘော်တွေစစ်သားတွေကျွန်တော်တို့ကဒီရပ်တဲ့ကပုဂ္ဂိုလ်ဒီအလုံးကိုလည်းကျွန်တော်ကတော့ဒါမှမဟုတ်ဆုံးတချို့ရမှာပေါ့အဲ့ဒါဖြစ်ရင်ရောကျွန်တော်ပြန်ဆက်လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့